ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာနှုတ် channel လေးကနေပရိသတ်တွေကိုနှွေးထွေးစာနဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ channel လေးကနေပရလောကနဲ့ဂမ္ယဇာလန်းတွေကိုနေ့စဉ်တိဆက်ပေးနေတာဖြစ်လို့ဒီကနေ့ညချမ်းလေးမှာလည်းပရိသတ်တွေနားဆင်ဖို့အတွက်စာရေးသူရင်မဲကပ်လို့ရေးသားထားတဲ့ဖွားမင်စိန်နဲ့ဆက်နှကျိုးခင်တုံးဆိုတဲ့ဇာလန်းလေးကိုတိဆက်ပေးသွားတော့မှာဖြစ်ပါတယ်တောင်ထုံးရွာဟာအေးချမ်းတာယာတဲ့အပြင်ရွာသူရွာသားတွေကလည်းတူဦးပေါ်တူဦးရံပေးကိုညုံတာမကအချင်းချင်းနဲ့စီးလုံးလာတယ်တချို့ရွာတွေလိုကိုကိုရဖုံကြီးချောင်းကွဲတာရွာမြောင်နဲ့ရွာတောင်ပိုင်းမတည့်တာရွာအရှိပိုင်းနဲ့ရွာအနောက်ပိုင်းမတည့်တာချင်းမျိုးမရှိဘူးအဲ့လိုအေးချမ်းတဲ့ရွာလေးမှာနေထိုင်တဲ့ဖွားမယ်စင်ကိုလည်းရဲရွာကတာရင်နိုင်ပွဲတွေမှာလူကြီးအဖြစ်ကရော့ခံနေရာမှာထားရှိထားကြတယ်ကြီးသူကိုရိုသေးဆိုတဲ့စကားအတိုင်းပဲရွာသူရွာသားတွေဟာဖွားမယ်စင်ရဲ့စကားကိုတကြီးရဲ့စကားလိုပဲလက်နာကြတယ်ဖွားမယ်စင်အကြောင်းကိုတဖန်ပြောပြရရင်ဖြစ်ဖွားမယ်စင်ဟာမိမိရဲ့မိဘတွေကိုတတ်ခဲ့တဲ့လူယုံပါအောင်ဆရာဖြစ်သူဖွားသိကိုယ်တိုင်တင် जा ပေးခဲ့တဲ့အောက်လန်းလေးနဲ့ပြန်လည်တတ်ဖြတ်ခဲ့တယ်ဒါပေမဲ့ဆရာဖြစ်သူဖွားသိအသက်မသေးဆုံးခင်ခံစားခဲ့ရတဲ့ဝိတုခောက်တွေကိုမြင်တွေ့ခဲ့ရကနေသူ့ရဲ့အောက်လန်းလေးတွေကိုတဘာသူပေါ်မကောင်းမှုပြုဖို့အတွက်အသုံးမချတော့ဘူး။ဖျားတရားဘက်ကိုလိုက်စားရင်အကူအညီလိုအပ်တဲ့သူတွေကိုကူညီပေးရင်တောင်ထုံးရမှာပဲအခြေချနေထိုင်ခဲ့တယ်။ဒီနေ့မှာတော့တောင်ထုံးရရဲ့အပြင်ဘက်မှာစူညံပူညံတန်းတွေထပ်ပေါ်လာခဲ့တယ်။အဲ့ဒီတန်းကတောင်ထုံးရွာသူရွာသားတွေရဲ့စကားသံတွေနဲ့တစ်ဖက်ကအမျိုးသမီး၃ယောက်တို့ရဲ့စကားသံတွေ။တာမန်စကားပြောဆိုနေကြတာမဟုတ်ပဲစိန်ခေါ်သူအဖွဲ့နဲ့စိတ်တူစိတ်ဆိုးစွာပြောဆိုနေကြတဲ့အဖွဲ့တွေအကြောင်းကတော့ဘယ်ကမှမသိတဲ့ထမင်းအနှစ်ကိုခတ်တူတူဝတ်ဆင်ထားတဲ့အမျိုးသမီး၃ယောက်မျက်နှာကလည်းခတ်ထောင်မှုအဖြစ်သူတို့ရဲ့ဇပင်တွေကလည်းထုံးဖွဲ့လို့မထားပဲဖားလျားချထားတယ်သူတို့ရဲ့အတင်ပြာဆက်ဆုပ်ဖွဲ့ရအတိဘဲမလဲမဲစိန်ဆိုတဲ့ကောင်မခေါ်လိုက်ကြစမ်းငါ့နာမည်ကဆက်နှကြိုးခင်တော့ဒီဟိုဒီနေ့အသေးတက်ပြီဒီနေရနဲ့ရှင်းပြမလို့ဟဲ့ခေတုံအရှိကိုအဲ့ကောင်မကိုအခုခေါ်လိုက်ကြစမ်းပါခွဲဦးမလူဘွားလို့ဖွားနဲ့မတွေ့ခင်ငါတို့နဲ့တွေ့သွားမယ်ကွာဟုတ်တယ်စိတ်ခေါ်ရပြောတဲ့ပါဆက်ကိုဟိုဒီသားနဲ့ဝင်ပန်းလိုက်ရကွာဟမ်တောင်တုံးရသားတွေဟာဓာတ်တည်ရွေးနဲ့ဒေါသထွက်နေကြတယ်ဆိုမဲ့လူကြီးတွေရဲ့ဝါဝင်တားဆီးမှုတွေကြောင့်ရှေ့ကိုမတိုးကြအောင်ဟဲ့ကောင်လေးတိတ်ကြစမ်းဖြစ်လာတဲ့ပြဿနာကိုဒီလိုရှင်းလို့ရမှာလားကွာဟမ်ဒီမဲဒီကအမျိုးသမီးတွေကဖွားမယ်စင်ကိုစင်ခေါ်တာငါတို့ကလည်းဖွားရဲ့ပညာအောင်ယုံနေဖွားကဒုရကိုအမြဲတမ်းစောက်ရှောက်ပေးခဲ့တာအဲ့အတွက်ဖွားစကားကိုပဲဒုနားထောင်ရမယ်ကွာတကြီးဦးနောက်ကျော်ဟာတာစီပြောဆိုလိုက်တဲ့ခါဥပစီကဟုတ်တယ်ကွာဒီမှာငါလူတို့ဖွားပြောတော့ပဲနားတော်ကြမယ်အဲ့တော့မအုံးနဲ့မောင်တို့ကဖွားကိုတောက်ခေါ်ခဲ့ကြကွာငါတို့ရွာသားတွေကလူညီပါလေကွာမဟုတ်ဘူးလားဟဲ့ဟုတ်တယ်ဖွားပြောတာပဲတို့နားထောင်မယ်ဟုတ်တယ်ဖွားကသာပြောရင်ဓာတ်နဲ့ပန်းဆိုလဲအသေးပဲဟဲ့ဝင်ပိုက်ပြစ်လိုက်မှာကွာရွာသားတွေစီကထောက်ခံတဲ့နဲ့ထပ်ပေါ်လာခဲ့တယ်တစ်ဖက်ကစနေကျိုးခေတုံးနဲ့သူ့ရဲ့တပည့်မနှစ်ယောက်ဟာဘသူ့အောင်မှာစကားမပြောကြတော့ပဲအပင်ရိပ်မှာဒူးတစ်ဖက်ထောင်လို့ထိုင်နေကြတယ်။ရွာသူရွာသားတွေကလည်းသူတို့၃ယောက်ရဲ့အဝေးတနေရာမှာထိုင်ပြီးဖွားမယ်စင်အလာကိုစောင့်မြော်နေကြတယ်။မင်းဝင်းရဲ့ဧည့်သည်တော့လာပြီသမီးရဲ့။ရှင်ဧည့်သည်ဟုတ်လားအမေ။ဘေးရတော့ဧည့်သည်ကတော့ဒီနေကပဲအေး။ဒီပညာတွေကိုဒီထက်မြင့်ချင်နေပုံရတယ်။အမေစကားကဘာကြီးတော့။အိုးမင်းဝင်းရဲ့นี่อเมပြောတာကိုသာနားထောင်စမ်းပါတွားတွားဖះခါအမေတောင်ဝင်းကိုသာယူခဲ့ပေးစမ်းပါအေးဟုတ်ပါပြီအမေရဲ့ကျုပ်ကနားမလည်လို့ပါတော့ဖွားမယ်စင်ရကွပြစ်မထိုင်လို့တမိဖြစ်သူဒေါဝင်းကိုခန်းစေလိုက်တယ်ဒေါဝင်းကဖွားမယ်စင်ရဲ့စကားကိုနားမလည်ပေမဲ့လည်းခိုက်ထားတဲ့အတိုင်တောင်ဝင်းကိုယူပေးရှာတယ်တောင်ဝင်းရပြီနောက်မှာတော့ဖွားဖွားရှိလားအေးဒေါဝင်းအီးတော့ဝင်အေးလာကြပြီလားဗျာဟိုလေးဖွာ
မောင်နဲ့မောင်တို့တို့အပြေတပိုင်ရောက်လာခဲ့ကြတယ်။ဒါပေမဲ့ဖွားမယ်ဆရာသူတို့ကိုကြိုတင်စောင့်ကြနေတာကြောင့်အံ့ဩကုန်ကြတယ်။ကဲပါမောင်ရင်တို့ရဲ့ဖွားခင်းတုံလာတာကိုသိပြီးပါပြီခွဲ့။ဒါပါဖွားတို့တွေသွားကြစို့။အဲ့ကောင်မကဖွားထွက်မလာရင်ပုံမှန်စောင့်နေကြတဲ့လူတွေကိုဒုက္ခပေးလိုက်မယ်။သူ့ပညာကလည်းပေါ့သေးသေးမဟုတ်ပြန်ဘူးလေ။လာလာသွားကြစို့ကွယ်။ဟုတ်ဟုတ်ဖွားအမေကြောက်ခော့ရောကြောက်ကိုလိုက်မယ်လीနော်လိုက်ခဲ့လိုက်ခဲ့တော်ဝင်လဲဖွားမယ်စင်တို့ရဲ့အနောက်ကနေလိုက်ပါလာခဲ့တယ်ဖွားမယ်စင်ကအသက်သာရနေတာမောင်းအောင်မောင်းတို့ထက်တောင်တက်လက်နေခဲ့တယ်ဖွားမယ်စင်တယောက်မမောနိုင်မပန်းနိုင်ရွာအပြေးစီရောခတ်တုတ်တုတ်လေးထွက်လာခဲ့တာတော်ဝင်နဲ့ကြက်နှစ်ယောက်တောင်အနောက်ကနေအမောတကြီးလိုက်လာခဲ့ရတယ်ဟာဖွားရောက်လာပြီဟဲ့ဖွားလာပြီဟာကဲမောင်ပစီနဲ့မောင်နှောင်ချိုမောင်ရင်တို့ကရွာသားတွေကိုခေါ်ပြီးခဝဝေးကနေသာကြည့်ကြပါကွယ်တော်နေဆိုမိုးချုပ်ပြီးဆိုတော့ခေတုံနဲ့ဖွားရဲ့ကြားကိုတယောက်မှဝင်မပါမိကြစီနဲ့ကြားကြရဲ့လားကွယ်ဟုတ်ကြားပါတယ်ဖွားအေးအေးဒါဆိုဖွားစိတ်ချမယ်ကွယ်ဖွားမယ်စရာရွာသူရွာသားတွေကိုခက်လန်းလန်းမှနေစီတယ်သူကိုယ်တိုင်ကစနေကျိုးခင်တုံးရဲ့အရှိ15ပေအကွာလောက်ကမြေပြင်မှာတမလင်ခွေကထမ်းလိုက်ပါတော့တယ်။စနေကျိုးခင်တုံးကဖွားမယ်စင်ကိုမြင်လို့တော့ထိုင်နေရကနေထပ်ရက်ပြီးသူ့ရဲ့ထမင်းကိုခါဝဲလိုက်တယ်။ခင်တုံးညီခေါ်တဲ့နေရာကိုငါရောက်လာပြီ။ညီဘာရှင်းစရာရှိတယ်လဲဆိုတာသာရှင်းမိတော့။မယ်စိန်မယ်စိန်နေနောင်တော်တော်အိုးနေပါရောလားဟဲ့။အေးနေနေငါနေရเสียดูตะเบ่ริบาคิดตองนี่ดีเนี่ยที่ง้าอเปญญาไล่ตันเลยสรอกนี่ตอรออญูจี้ล่ะบาล่ะอญูจี้เหรอหอกล่ะเมใสพวาเตซอเรแม่มาจีอ่ะนี่เอาเวกะยุตะไสเต็มไปแกอ่ะลิจีซ้ํามาอ๋ออะคูตูเต็มไปแกเนี่ยตะเบ่มาตูเนี่ยไม่ดูเด้ตูรอก้องจี้โหผิดละบาล่ะพวาเมใสเตเซนนี่ลောက်เงเรคิดตองอ่ะพวาเตยตะเบ่พวาเตกะမဲစိန်ကသာအမြဲအရေးပေးခဲ့တာမို့ခေတုံးကမနာလို့ဘူးအဲ့ဒီရညိုးတွေကအခုချိန်ထိတိုင်ရှိနေတော့မယ်စနေကျိုးခေတုံးကဆက်ပြီးတော့ဒီမှာမဲစိန်ညီးပညာတော်ငါအနာယူပြီးဒီနေကိုငါအပိုင်ယူပြမယ်ဟဲ့ငါပိုင်တဲ့အချိန်ကစပြီးဒီနေမှာသွေးနဲ့နေကြီးပဲထင်ကြံစီရမယ်လေအမလီကြောက်စရာကြီးပါလားဘာလို့ကြောက်အောင်ပါလဲငါတော့မကြောက်ပါဘူးตุ๊ดิกูติเป้วนตับเปิมมาต่อซะมาด้อหลงเสียบ่รู้บ่าวพวานางกูไหนมาหอดเด้พวาไหนมาเตยจ๋าเด้ต่อรอออกตั้นจ๋าเด้ซ้อมมาเบ้สนะจูขึ้นตรงเยสกาจอกยัวตูยัวตาริเสียเนี่ยสกาตันนี่ถั่วปอละแค่เด้พวาเมเสียขึ้นตรงขึ้นตรงนี่แหละเสียผิดตูพวาเตยโหลวะเบ้ล่ะพวาเตยไม่เตยเคมาบลูริคันซ้ายะเด้สู่ราโกเลยနေမြင်နေတောင်းနေရပါဆက်ပြီးမမဲနေရပါလားအေးအေးပညာချင်းရှင်မဲ့ဆိုရင်ရှင်လို့ရတယ်ဒါပေမဲ့ငါဘက်ကတော့ဆက်ပြီးမတတ်ဘူးတကူဟနေရဲ့အတက်တွေနဲ့ဖန်ဆင်းထားတဲ့ဟိုအယိုးစုညီမကိုမလွတ်လိုက်နဲ့အောင်ငါကြောင့်သူတို့တက်စီးသွားလိုက်မယ်ခင်တောင်းဖွားမယ်စီရဲ့စကားကြောင့်ဆက်နှစ်ကြိုးခေတုံးကခေါက်ထောက်ပြီးငါတပည့်မတွေရဲ့ပညာကိုနေစမ်းကြည့်လိုက်စမ်းပါအဲ့ကောင်မတွေနင်းတို့ဆက်တွေကြွလိုက်စမ်းအဲ့ကောင်မဖွားမယ်စင်ရဲ့စကားကိုသိဖဲ့လို့သူ့ရဲ့တပည့်မတွေကိုခိုင်းစေလိုက်တယ်တပည့်မဖြစ်သူစိုးမနှစ်ဟာသူတို့ခါရီကိုကုန်းကခေါင်းကအပေါ်ကိုမော့ထားလို့ဗစက်ကိုကြဲလောင်စွာဟထားကြတယ်ဖွားမယ်စင်ဟာသူ့ရဲ့တံဝဲကိုမြေပေါ်စီထောက်လို့မျိုးလုံးကိုပိတ်ထားလိုက်တယ်ဖွားမယ်စင်ရဲ့နှုတ်ကနေလည်းတတူတူရွတ်ဆုံမှုတွေပြုတ်လုံနေခဲ့တယ်ခဏကြာလေတော့တပည့်ဆုံးမနှစ်ယောက်ရဲ့ပါဇက်အတွင်းနေရတယ်။ဆက်တချို့ထွက်ပေါ်လာခဲ့တယ်။အဲ့ဒီဆက်တွေရဲ့အယောင်ကအစင်းရောင်ဖြော့ဖြော့တွေ။အစင်းရောင်ဆက်တန်းတစ်ခုဖွားမယ်စင်စီကိုဥတီပြေးသွားတဲ့ချိန်ဘေးမှာရှိတဲ့ရွာသူရွာသားတွေရောအဟိတန်တွေထွက်ပေါ်လာခဲ့တယ်။ဟာဒုက္ခပဲ။ဖွားရင်တခုခုလောက်ပါအောင်။ဟာဖွားကိုထိရမယ်။ဖွားမယ်စင်စီရောက်ရှိလာတဲ့ဆက်တန်းတစ်ခုဟာဖွားမယ်စင်ရဲ့အရှုပ်အယောင်မှာပဲ။
ချက်ချင်းဆိုသလိုပြောက်ွယ်သွားခဲ့တယ်။စက်တန်းနဲ့ပြောက်ွယ်သွားတဲ့ချိန်ဖွားမဲ့စိတ်မျိုးလုံးပွင့်လာခဲ့ပြီ။သူ့ရဲ့တံဝဲကိုမြေပေါ်စီစောက်ချလိုက်တော့စနကျိုးခေတုံရဲ့တပည့်မှတယောက်စီကနေအဟိတန်နဲ့ထွက်ပေါ်လာခဲ့ပြီ။နှစ်ယောက်စလုံးကိုဖွားမဲ့စိတ်ဟာစူးစိုက်ကြည့်နေခဲ့တယ်။ဖွားမဲ့စိတ်သူတို့ကိုကြည့်နေနေတဲ့ပဲ။ဗဇက်ကနေလည်းရွတ်စုံနေပြန်တယ်။အဲ့လိုရွတ်စုံနေသူ့ရဲ့တံဝင်းနဲ့ဆုံးမနှစ်ယောက်စီညှို့လိုက်တော့စနကျိုးခေတုံရဲ့တပည့်မှနှစ်ယောက်မိူးတွေထလောင်ကြံပြီးပုံဝင်းချင်းကလည်းအဟိတန်တွေနဲ့ဆူညံလို့နေခဲ့တယ်။မိတော့တွေရဲ့ဝါညုံမှုကြောင့်တခဏအတွင်းမှာပဲခေတုံရဲ့တပည့်နှစ်ယောက်ပြောက်ွယ်သွားခဲ့ကြတယ်။စနကျိုးခေတုံဟာတပည့်နှစ်ယောက်ကိုမကူနိုင်ခဲ့။သူကိုယ်တိုင်သတိဝင်လာတဲ့အချိန်တပည့်နှစ်ယောက်မရှိလို့တော့မဲစိတ်နင်ကငါစီမံထားတဲ့ကိုဖျက်ဆီးပစ်လိုက်တယ်ပေါ့။အေးနင်ငါ့ကိုတော့မရှိနိုင်ပါဘူးအေးလာစမ်းပါ။စနကျိုးခေတုံဟာသူ့ရဲ့ဗစက်အတွင်းနဲ့ရနေတလက်လက်တောက်ပနေတဲ့စက်တန်းတွေကိုထုတ်လိုက်ပြီ။ဖွားမဲ့စိတ်လဲတမလူခွေထနေရကနေသူ့ရဲ့တံဝင်းကိုထောက်ပြီးမတည့်ရဲ့အနေထားနဲ့အသိပြလိုက်တယ်။စနေကျိုးခေတော်ကသူ့ရဲ့စက်တန်းတွေကိုဖွားမဲ့စီစီထုတ်လုပ်လိုက်ရင်သူကိုယ်တိုင်ပဲအဲ့ဒီစက်တန်းတွေပေါ်စီခုန်တက်ခဲ့လိုက်ပြီးဖွားမဲ့စီစီကိုပြေးဝင်လာခဲ့တယ်။ဒါပေမဲ့စနေကျိုးခေတော်ရဲ့စက်တန်းတွေကိုဖွားမဲ့စီကသူ့ရဲ့တံဝင်းနဲ့တားဆီးလိုက်ပြီးနောက်မျက်လုံးကိုမှိတ်လို့နှုတ်ကနေဂါရာတချို့ရွတ်ဆိုပြန်တယ်။စနေကျိုးခေတော့ဟာဒေါသတချီသူ့ရဲ့စက်တန်းတွေအပေါ်ကနေဖွားမယ်စိတ်စီကိုပြေးဝင်လာလိုက်ပြီဖွားမယ်စိတ်လည်းမှိတ်ထားတဲ့မျိုးလုံးတွေကိုဖွင့်လို့တားဆီးထားတဲ့စနေကျိုးခေတော့ရဲ့စက်တန်းတွေကိုကြည့်ကမဲတောင်းနင်းစက်တွေနင်းပြဲယူပြီးတော့ဖွားမယ်စိတ်ရဲ့စကားကိုမဲတောင်းကြလိုက်တယ်ဆိုရင်မဲနောက်ကျသွားခဲ့ပြီဖွားမယ်စိတ်စီပြေးနေတဲ့သူ့ရဲ့စက်တန်းတွေဟာသူ့တက်စီပြဲလက်ပြေးဝင်လာခဲ့တယ်စက်ကျိုးပေါ်မှာရှိနေတဲ့ခင်တုံးတရီလက်လို့ဖြစ်ပြီးမြေပေါ်ကိုပြုတ်ကျလာပြီးနောက်ပြင်းဝင်လာတဲ့စက်တန်းတွေကလည်းခင်တုံးရဲ့ရင်ဝစီကိုအရောက်စက်တန်းထိမှန်တဲ့အတူစနေကျိုးခင်တုံးရဲ့အော်တန်ကြက်ကြီးထွက်ပေါ်လာခဲ့တယ်ဒီလိုနဲ့စနေကျိုးခင်တုံးရဲ့ဗစက်ကနေသွေးတွေအံ့ထွက်လာခဲ့တယ်အဲ့လိုအံ့မိရနဲ့ခင်တုံးရဲ့ခေါင်းဟာလည်းလဲပြန်ကျသွားခဲ့ပါတော့တယ်ခင်တုံးတယောက်မှာတော့ဖြစ်သူ့ရဲ့စက်တန်းတွေကြောင့်ပဲသူရဲ့အတက်မှာလည်းတေဆုံသွားခဲ့ရပါတော့တယ်။ဒါနဲ့မပြီးသေး။တေဆုံသွားတဲ့ခေတုံရဲ့အလောင်းဘယ်စီကထွက်လာမှန်းမသိတဲ့မိတော်ကြီးတခုကဝါမြူလို့သွားခဲ့ပြီ။ခေတုံလည်းပျောက်ကွယ်သွားခဲ့ပြီ။ခေတုံခေတုံငါခွင့်လွတ်လို့ရပါမယ်။ငရေကနင်းလို့ရတဲ့အတွက်နင်းကိုခွင့်မလွတ်ပါလားနော်။ဖားမဲ့စင်ဟာပညာအတူသင်ခဲ့တဲ့ခေတုံရဲ့အလောင်းရှိနေတဲ့နေရာစီကိုကြည့်ပြီးစိတ်မကောင်းခြင်းများစွာနဲ့ပြောလိုက်တယ်။အဲဒီနောက်မှာတော့ဖွားမယ်စင်ဟာတမိဖြစ်သူဒေါ်ဝင်းနဲ့အတူတူရွာထဲကိုပြန်ဝင်သွားခဲ့တယ်။လာရောက်စင်ခေါ်တဲ့စနေကျိုးခင်တုံနဲ့တပည့်ဖြစ်သူနှစ်ယောက်တို့လည်းနေကုန်းချုပ်သွားခဲ့ပြီ။အဖြစ်ပြက်အဆလည်းစော်မြင်လိုက်ရတဲ့တောင်တုံးရွာသူရွာသားတွေကတော့အံ့ဩမဆုံးပြောလို့မဆိုဖြစ်နေခဲ့ကြပါတော့တယ်။ပရိသတ်များရှင်ဖွားမယ်စိန်နဲ့စနေကျိုးခေတုံးဆိုတဲ့ဇလန်းလေးကတော့ဒီလောက်ပါပဲနော်။နားဆင်ရပြီးခဲ့ကြတဲ့ပရိသတ်တွေတူဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိသလို။စိုက်ရည်သူရင်မင်းကပ်မလို့လဲကျေးဇူးအထူးပဲတင်ရှိပါရရှင့်။ဒီဇလန်းလေးကိုတင်ဆက်ပေးခဲ့တဲ့သူကတော့ကျမတကူးမိမယ်ဖြစ်ပါတယ်။ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းကျမချင်းတွေကိုအစဉ်ထာဝရပတ်စံနိုင်ကြပါစေရှင်။